မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်စက်တင်ဘာလ23ရက်တောက်ကြနေ့မနက်ပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခမ်းပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့ဖားကန့်ဆိုင်းတောင်ရဲစခန်း KIA သိမ်းပိုက်ပြီးတဲ့နောက်တိုက်ပွဲဆက်ဖြစ်နေတဲ့သတင်းနဲ့အတူကျင်းနီစီမံကိန်းရဲ့ asset ကားတွေကိုလုံခြုံရေးယူပေးနေတဲ့စစ်ကြောင်းကြောင့်ဒေသခံတွေတင်းရှောင်နေရတဲ့အကြောင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုနာဆင်ရမှာပါသတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍအဖြစ်ကျမ်းမာတူတာလူမှုဘဝအစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်ခင်ဗျာကချင်ပြည်နယ်ဖားကန့်မြို့နယ်ဆိုင်းတောင်ရဲစခန်းကိုကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ကချင်ဒေသပြည်သူ့ကာကွယ်ရေးတပ်မတော် KPDF ပူးပေါင်းတပ်တွေကစက်တင်ဘာလ12ရက်နေ့မနက်ပိုင်းမှာတိမ့်ပိုက်လိုက်ပြီးထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေကိုလိုက်လံရှင်းလင်းနေတာကြောင့်တိုက်ပွဲဆက်ဖြစ်နေတယ်လို့ KIA ပြောဝင်ရှိသူဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ရဲနဲ့စစ်ကောင်စီတပ်သားတွေပူးတွဲအထိုင်ချထားတဲ့ဆိုင်းတောင်ရဲစခန်းကို KIA ပူးပေါင်းတပ်ကတိမ့်ပိုက်ပြီးတဲ့နောက်ရက်ွက်အတွင်းထွက်ပြေးပြီးပုံအောင်နေတဲ့ရဲနဲ့စစ်ကောင်စီတပ်သားတွေကိုလိုက်လံရှင်းလင်းနေရမှာဆိုင်းတောင်ရက်ွက်နေရာအတော်များများအတွင်ပြစ်ခတ်မှုတွေဖြစ်နေတယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီတပ်သားတွေနေရာယူထားတဲ့ဆိုင်းတောင်ရက်ွက်အတွင်းကလက်ကီမန်ဟိုတယ်အနီးမှာလည်းတိုက်ပွဲတွေဆက်ဖြစ်နေတယ်လို့သိရပါတယ်။ဆိုင်းတောင်ရက်ွက်အတွင်းစက်တင်ဘာလ12ရက်နေ့ကတိုက်ပွဲတွေပြင်းထန်နေရမှာဖားကန့်စစ်တပ်ဗျူဟာကုန်းကနေလက်နက်ကြီးပစ်ကူပေးနေတဲ့အပြင်နေ့လယ်ပိုင်းမှာလေကြောင်းကနေလာရောက်တိုက်ခိုက်တာကြောင့်အရက်သားနေအိမ်ချို့မီးလောင်ပျက်စီးမှုတွေရှိခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဆိုင်းတောင်လက်ကီမန်ဟိုတယ်နဲ့ KTV တခုကိုစက်တင်ဘာလ9ရက်နေ့မှာစစ်တပ်အင်အား100ခန်းနဲ့ဝန်ရောက်စီးနင်းပြီးတဲ့နောက် KIA နဲ့စစ်ကောင်စီတပ်ကြားတင်းမာမှုဖြစ်ခဲ့ပြီးတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဆိုင်းတောင်လက်ကီမန်ဟိုတယ်နဲ့ KTV တခုကိုစက်တင်ဘာလ9ရက်နေ့မှာစစ်ကောင်စီတပ်ကအင်အား100ခန်းနဲ့ဝန်ရောက်စီးနင်းပြီးတဲ့နောက် KIA နဲ့စစ်ကောင်စီတပ်တို့အကြားတင်းမာမှုဖြစ်ကာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဆိုင်းတောင်မှာစက်တင်ဘာလ9ရက်နေ့ကလေးကအစတင်ဖြစ်ပွားတဲ့တိုက်ပွဲတွေအတွင်းအရသာပြည်သူထိခိုက်တေဆုံးမှုတွေရှိနေတဲ့အပြင်စစ်ကောင်စီတပ်နေရာယူထားတဲ့ Lucky Man Hotel မှာလည်းတေဆုံးနေတဲ့ရုပ်အလောင်းတွေရှိနေတယ်လို့ဒေသတွင်းသတင်းဌာနတွေကဖော်ပြထားကြပါတယ်ခင်ဗျာ။မိုးအဆက်မပြတ်ရွာသွန်းမှုကြောင့်မန္တလေးတိုင်းညောင်ဦးမြို့နယ်ဗကန်ရှိဟောင်းရင်ကျေးမှုနေမြေအတွင်းမှာရှိတဲ့ရှိဟောင်းဖျားနှစ်ဆူပြိုကျသွားတယ်လို့ဒေသခံတွေကနေသိရပါတယ်။စက်တင်ဘာလ12ရက်နေ့မှာဗကန်မြို့တဲကျန်းစစ်နေမြေရွှေလောင်းရွက်ကွက်မှာရှိတဲ့ဖျားအမှတ်1042ဆင်ကဖျားနဲ့ငှက်ပြတောင်ပေါ်မှာရှိတဲ့ဖျားအမှတ်169ဇေဒီကြီးဖျားတို့ဟာမိုးအဆက်မပြတ်ရွာသွန်းပြီးမိုးရေစိမ်းဝင်မှုကြောင့်ဖျားပြိုကျသွားတာဖြစ်တယ်လို့သိရပါတယ်။ဆင်ကဖျားဟာဖျားအဆောက်အုံတစ်ခုလုံးပြိုကျခဲ့တာဖြစ်ပြီးဇေဒီကြီးဖျားဟာပေါင်းတန်းပြည့်စင်ရန်နေရာမှပြိုကျတာဖြစ်တယ်လို့သိရပါတယ်။ဆင်ကဖျားကိုဆင်ကအုတ်ရှိတိုင်းလို့ခေါ်ဆိုကြရာပြီးခဲ့တဲ့2021ခုနှစ်စက်တင်ဘာလ17ရက်နေ့မှာလေဖျားရဲ့အနောက်ဘက်ထောင်ဆောင်တန်းပြိုကျမှုဖြစ်ပွားခဲ့ပါတယ်။ပြိုကျထားတဲ့အုတ်စီအုတ်နှင်းနေရာတွေမှာရေဝင်ထားတဲ့လက္ခဏာတွေတွေ့ရပြီးဖျားပြိုကျတဲ့အကြောင်းရင်းတွေဟာလေထုထဲမှာရေကိုးရင်ွေပေါဝင်မှုနေတာလုံလောက်တဲ့နေရောင်ကြီးနဲ့အပူဓာတ်မရတာတို့ကြောင့်ဖြစ်ကြောင်းရှေးဟောင်းရင်ကြီးမှုအမွေနှင့်ထင်းသိမ်းပညာရှင်ကိုစီမျိုးလင်းကသူ့ရဲ့လူမှုကွန်ရက်မှာထောက်ပြထားပါတယ်။အသားတို့ကအသက်ဝဝရှူလို့မရတဲ့လက္ခဏာတွေတွေ့ရတဲ့ကိုယ်ရဲ့အထဲဝင်နေခြင်းရေကူးရင်ငွေကိုနေပူတဲ့အချိန်နဲ့ရာသီဥတုပူတဲ့အချိန်မှာအငွေ့ပြန်သွားအောင်မထုတ်နိုင်တော့တာညေသားအင်္ဂရီတွေရဲ့တွေ့ကုန်နိုင်မှုစွမ်းအားမရှိတော့တာသမန်ရွှန့်စေးမြေတတားလောက်တာဖြစ်ပြီးမိုးရွာတဲ့အခါမှာမိုးကြတဲ့တံကို24နာရီလောက်ခံရတဲ့အခါဖျားကိုတဲ့အုတ်သား
တို့ကိုရေဟာမိုးရီတံကိုထိမထားနိုင်တော့တာတွေကြောင့်ပြိုကျတာဖြစ်တယ်လို့ကိုစေမျိုးလင်းကမှတ်ချက်ပြုပါတယ်။ဘက်ကမှာမိုးအဆက်မပြတ်ရွာသွန်းနေတာဟာ၃ရက်ခန့်ရှိနေပြီဖြစ်ပြီးဒီကနေ့ထိမိုးဆက်လက်ရွာသွန်းနေစေဖြစ်တာကြောင့်အခြားရှိဟောင်းဖျားတွေအတွက်စိတ်ပူနေရကြောင်းဒေသခံတို့ကမျက်စိမှောက်ကိုပြောပါတယ်။မိုးကောင်းနေတာ၃ရက်လောက်ရှိပါပြီ။အဲ့ဒီအရင်ရက်တွေကမိုးကရွာလိုက်ရက်လိုက်နဲ့အခုတော့၃ရက်စတိုင်းအခုထိမိုးကောင်းတော့အရင်ကတော့ခဏခဏပြိုတယ်လို့ဒေသခံတို့ကပြောပါရယ်ဘေကန်ရှိဟောင်းရဲ့ကျေးမှုအမွေနှစ်ဇုံမှာရှိဟောင်းဖရာစီဒီပထိုးပေါင်း3000ကျော်ရှိပြီးအခုလိုမိုးတွေများတဲ့ကာလဖြစ်မယ်ဆိုရင်နှစ်ပေါင်း1000ကျော်တက်တန်းရှိတဲ့ရှိဟောင်းဘေကန်ဖရာတွေအတွက်စိုးရိမ်စရာဖြစ်နေပါရယ်စကိုင်းတိုင်းစလင်းကြီးမြို့နယ်မှာရှိတဲ့ဝမ်ပေါင်ကျင်းဒီစီမံကိန်းကိုပို့ဆောင်မဲ့အက်ဆစ်တွေတင်ဆောင်လာတဲ့ကားတွေကိုလုံခြုံရေးယူပေးနေတဲ့စစ်ကြောင်းကြောင့်စလင်းကြီးနဲ့ရင်းမာပင်မြို့နယ်တွေကကြီးရွာဒေသခံ2000ကျော်ဘေးလွတ်ရာကိုတိမ်းရှောင်နေရတယ်လို့ဒေသခံတွေစီကသိရပါဗျ။စစ်ကြောင်းကရုတ်တရက်ကြီးရောက်လာတာဆိုတော့အမြန်ရှောင်ရတယ်။အခုကမိုးရင်းကြီးလည်းဖြစ်တော့မိုးရဲလေတဲ့ရှောင်ရတော့အခက်ခဲတွေတော့ရှိတာပေါ့လို့ရင်းမာပင်စလင်းကြီးရွာပေါင်းစုံတပိတ်ကော်မတီကကိုလွမ်းသူကပြောပါဗျ။အဲ့ဒီစစ်ကြောင်းဟာဝမ်ပေါင်ကျင်းဒီစီမံကိန်းအနီးပတိန်မုံရွာလမ်းမကြီးပေါ်မှာအင်အား100နီးပါးနဲ့လုံခြုံရေးယူပြီးနေတယ်လို့ရင်းမှတ်ပင်မြို့နယ်အောင်စရာဂုံးကနေလည်းလက်နက်ကြီးပစ်ခတ်မှုတွေပြုလုပ်နေတယ်လို့ရင်းမှတ်ပင်တိုက်နယ်နှစ်ပတ်ကဖတာဝန်ရှိသူတူကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ရဲ့လုံခြုံရေးစစ်ကြောင်းကြောင့်ရင်းမှတ်ပင်မြို့နယ်အတွင်းမှာရှိတဲ့ကြေးစာကြား၊ရွှေပေကုန်းရွာနဲ့စလင်းကြီးမြို့နယ်အတွင်းမှာရှိတဲ့ဂုံတော်၊ဒုံတာ၊ရွာတာစတဲ့ကြီးရွာတွေကပြည်သူတွေထွက်ပြေးနေရတာဖြစ်တယ်လို့သိရပါတယ်။လုံခြုံရေးအင်အားအများပြားနဲ့လမ်းလျှောက်မှာကင်းယူတယ်။ရွာတွေထဲစီးနှင်းဝင်ရောက်တယ်။တွေ့ရင်ဖမ်းဆီးခေါ်ဆောင်သွားတာတွေရှိတယ်။လက်ရှိမှာ48ဦးဖမ်းဆီးခံထားရတယ်လို့သိရတယ်လို့ကိုလွန်းသူကပြောပါတယ်။အဲ့ဒီအစ်စ်ကားတွေဟာဝမ်ပေါင်ကျင်းဒီစီမံကိန်းလုပ်ငန်းလေပတ်ဖို့အတွက်လိုအပ်တဲ့အရင်းမြစ်တစ်ခုအဖြစ်ရန်ကုန်ကနေတယ်ဆောင်လာတာဖြစ်တယ်လို့သိရပါတယ်။လမ်းလျှောက်လုံခြုံရေးယူပေးနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုဒေသကာကွယ်တပ်ဖွဲ့တွေဘက်ကနေလည်းတိုက်ခတ်မှုတွေပြုလုပ်နေပါတယ်။မြန်မာဝန်ပေါင်းကျင်းဒီကုမ္ပဏီအတွက်ဆောင်ရွက်မှုတစ်ခုခုပြုလုပ်မယ်ဆိုရင်စစ်ကောင်စီတပ်ဖွဲ့ဟာပသိမ်မုံရွာလမ်းတလျှောက်လုံခြုံရေးကိုတင်းကျပ်စွာချထားလိမ့်ရှိပြီးဘလောက်အချိန်ကြာမယ်ဆိုတာကိုပုံသေးတွက်ဆလို့မရပဲနောက်ဆုံးအချိန်ဖြစ်စီမံကိန်းကကျင်းဒီတွေထုတ်ယူတဲ့ဆောင်ချိန်မှာအချိန်3လအထိစစ်ကောင်စီတပ်ကလုံခြုံရေးတင်းကျပ်စွာချထားခဲ့ဘူးတယ်လို့ဒေသခံတွေစီကသိရပါတယ်ခင်ဗျာတရင်လာရီတိုင်းပလောမြို့မှာစစ်ကောင်စီတပ်သား2ဦးကိုပြန်လည်ပစ်ခတ်ပြီးကရင်မျိုးသားစီယုံ KNU တပ်မှ၄စီထွက်ပြေးလာတဲ့စစ်သားစုဆောင်းခံရသူ28ဦးထဲက22ဦးဟာစစ်ကောင်စီကိုပြန်လည်တိုက်ခိုက်သွားမယ်လို့တောင်းဆိုကြောင်း KNU တပ်မှ၄ဗိဒ္ဓဝေခရိုင်တွင်ရင်မူဗရိုစောအေနာကမျက်စိမှောက်ကိုပြောပါတယ်သူတို့ဆန္ဒတဘောသားအတိုင်းလုပ်ပြီးမှဖြစ်ပါတယ်အခုလောလောဆယ်မှာကျွန်တော်တို့သိရသလောက်22ယောက်ကတော့သူတို့ကိုယ်တိုင်ဆုံးဖြတ်ပြီးတော်လိုင်းထဲမှာပူပေါင်းမယ်ကျန်တဲ့9ယောက်ကတော့သူတို့အိမ်ကိုသူတို့ပြန်ကျင်ကြတယ်လို့ KNU တပ်မှ၄ဗိတ်တဝဲခရိုင်တွင်ရင်မူပရိုဇောအေနာကမျက်စိမှောက်ကိုပြောပါတယ်စစ်သားစုဆောင်ခံရသူအမျိုးသား28ဦးဟာစက်တင်ဘာလ10ရက်နေ့မှာစစ်ကောင်စီစစ်ကြောင်းနဲ့အတူကော့တောင်းကနေပလောမြို့နယ်ဘက်ကိုဆက်လီနဲ့လိုက်ပါလာတဲ့အချိန်လေပေါ်ကစစ်ကောင်စီတပ်သား2ဦးကိုတနက်နဲ့ပစ်ခတ်ပြီး KNU တပ်မှ၄နယ်မြေ KNDO တပ်ရင်းခွန်တပ်ခွဲ9စီထွက်ပြေးလာတာလို့သိရပါတယ်သူတို့ဟာတနက်နှစ်လပ်ပါယူဆောင်လာပြီး KNU ထံအံ့နံခဲ့ပါတယ်။အသက်16နှစ်ကနေ33နှစ်ကြာအဲ့ဒီအမျိုးသား28ဦးဟာထိုင်းနိုင်ငံမှာအလုပ်လုပ်ကင်နေတဲ့မွန်၊ကရင်၊ဗမာ၊ရခိုင်တိုင်းရင်းသားတွေဖြစ်ပြီးတရားမဝင်လုပ်သားတွေအဖြစ်ထိုင်းရနာပိုင်တွေရဲ့ဖမ်းဆီးခြင်းခံရပြီးတဲ့နောက်ရနောင်းကော့တောင်းလမ်းကြောင်းကနေမြန်မာပြည်ဘက်ကိုပြန်လည်ပို့ဆောင်ခံရပြီးစစ်ကောင်စီရဲ့စစ်သားအဖြစ်စုဆောင်းခံလိုက်ရသူတွေဖြစ်ပါတယ်။ထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုပြန်ပို့တာခံရတဲ့သူတွေကိုစစ်သားအဖြစ်အသင်းအဓမ္မစုဆောင်းတာဟာကြီးမားတဲ့လူအခွင့်အရေးချိုးဖောက်မှုဖြစ်ကြောင်းနဲ့ထိုင်းရနာပိုင်တွေအနေနဲ့လည်းဥပဒေအရလုပ်တာဟာမှန်ပေမဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရမလုပ်သင့်တဲ့လုပ်ရက်ဖြစ်တယ်လို့ဘရိုဆောအေနာကပြောပါတယ်။လက်ရှိမှာထွက်ပြေးလွတ်မြောက်လာသူ28ဦးလုံးကိုကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်ထားတယ်လို့ဘရိုဆောအေနာကပြောပါတယ်။စင်အားချိနေလာတဲ့စစ်ကောင်စီအနေနဲ့ပြည်တွင်းဒေသအနှံ့အပြားမှာလည်းစစ်မှုထမ်းဥပဒေကိုအကြောင်းပြလို့စစ်သားစုဆောင်းနေတာကြောင့်လုံခြုံရေးသတိပြုနေထိုင်ကြဖို့တော်လိုင်းအင်အားစုတွေကသတိပေးထားပါတယ်။ KNU တပ်မှလေးနယ်မြေဖြစ်တဲ့ကော့တောင်းမြို့နယ်မှာစစ်ကောင်စီတပ်နဲ့ KLLA ပူးပေါင်းတပ်တွေကြားနေ့စဉ်နဲ့မျှတိုက်ပွဲဖြစ်ပွားနေပြီးပူးပေါင်းတပ်တွေရဲ့ပိတ်ဆို့တိုက်ခိုက်မှုကြောင့်စစ်ကောင်စီအနေနဲ့ထောက်ပို့ရေးလုပ်ငန်းတွေကိုလေကြောင်းကသာပြုလုပ်နိုင်တော့တယ်လို့သိရပါတယ်ခင်ဗျာ။ထိုင်းနိုင်ငံဆူရတ်ဌာနီခရိုင်ဘန်ကုံမြို့နယ်အတွင်းမှာဖွင့်လှစ်ထားတဲ့
မြန်မာရှေ့ပြောင်းကလေးငယ်တွေရဲ့မေတ္တာရေးပညာသင်ကြားရေးစင်တာတွေကိုပိတ်ပစ်လိုက်တာဟာကျောင်းသူကျောင်းသားတွေကိုထိုင်းစာသင်ကျောင်းတွေကိုပို့ဖို့အတွက်အကြိမ်ကြိမ်တောင်းဆိုခဲ့တာကိုမပူးပေါင်းတာကြောင့်ဖြစ်တဲ့ဆိုပြီးစရတ်ဌာနီခရိုင်ပညာရေးဌာနကပြန်လည်ဖြေရှင်းထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကထိုင်းပညာရေးအဥပဒေအောက်မှာတရားဝင်မှတ်ပုံတင်ထားခြင်းမရှိတာကြောင့်လို့ဆိုပြီးထိုင်းနိုင်ငံတောင်ပိုင်းစရတ်ဌာနီမြို့ကမြန်မာရွှေပြောင်းကလေးတထောင်ကျော်ပညာသင်ကြားနေတယ်မြတ်တာရိပ်မြန်မာစာသင်ကျောင်းအပါအဝင်စာသင်ကျောင်း6ကျောင်းကိုထိုင်းဆိုရကပိတ်သိမ်းလိုက်တာဖြစ်ပါတယ်စက်တင်ဘာလ4ရက်ကစပြီးဒီကျောင်းကိုပိတ်လိုက်တဲ့အတွက်မြန်မာကလေးငယ်2000လောက်ကျောင်းတက်နေစေချေနေမှာပညာရေးတပိုင်းတစားနဲ့ရပ်ဆိုင်းလိုက်ရသလိုမြန်မာစာသင်နဲ့တခြားစင်တာ50လောက်အားလုံးကိုပိတ်ပစ်ဖို့စရတ်ဌာနီခရိုင်ပညာရေးဌာနကအမိန့်ထုတ်ထားပါတယ်ထိုင်းနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင် NHRC ကအခုလိုရွှေပြောင်းကလေးငယ်တွေရဲ့ကျောင်းပိတ်ပစ်လိုက်တဲ့အပေါ်စိုးရိမ်နေတဲ့အကြောင်းကြေညာချက်ထုတ်ပြန်သလိုကလေးတွေဆက်ပြီးပညာသင်ကြားနိုင်ခွင့်ရှိအောင်စီစဉ်ပေးဖို့ထိုင်းစိုးရကိုတောင်းဆိုထားပါတယ်။ပညာရေးစင်တာတွေမှာမြန်မာသင်ရုံးညွှန်းနှန်းတွေနဲ့တင်နေတဲ့အတွက်ထိုင်းပညာရေးစနစ်နဲ့ပေါင်းစပ်ဖို့ခက်ခဲတဲ့အကြောင်းလဲစူရတ်ဌာနီခရိုင်ပညာရေးဌာနအကြီးအကဲကပြန်လည်ဖြေရှင်းပါတယ်။ထိုင်းနိုင်ငံမှာရှိတဲ့မြန်မာစာသင်ကျောင်းတွေပိတ်ခံရတာနဲ့ပတ်သက်ပြီးမြန်မာကလေးငယ်တွေပညာသင်ယူခွင့်အကာအကွယ်ပေးရေးကိုထိုင်းလွတ်တော်မှာဆွေးနွေးဖို့ Fair Party ရဲ့ထိုင်းလွတ်တော်အမတ်ကနာဗီဆူရပ်ဆန်ကစက်တင်ဘာလ9ရက်နေ့ကသူ့ရဲ့လူမှုကွန်ရက်ကနေတဆင့်တိုက်တွန်းထားပါတယ်။မြန်မာကလေးငယ်တွေအတွက်ဖွင့်လှစ်ထားတဲ့သင်ကြားရေးစင်တာတွေ၊ကျောင်းတွေကိုပိတ်ပစ်ခြင်းဟာကလေးငယ်ပေါင်း 2,000 ကျော်လောက်ရဲ့ပညာသင်ကြားခွင့်ဆုံးရှုံးသွားစေမဲ့တက်ရောက်မှုတွေဖြစ်ပေါ်လာစေနိုင်တယ်လို့ Fair Party ရဲ့အမတ်တဦးဖြစ်တဲ့ကနာဗီကပြောပါတယ်။အပိတ်ခံရတဲ့ကျောင်းလိုမျိုးသင်ကြားရေးစင်တာပေါင်း63ခုလောက်ထိုင်းနိုင်ငံထဲမှာရှိနေပြီးစုစုပေါင်းကလေး 2,000 လောက်ပညာသင်ယူနေကြောင်းကနာဗီကဆိုပါတယ်အများစုကတော့နီးမှန်လမ်းမှန်ပညာရေးလမ်းကြောင်းတွေကိုလက်လန်းမမီနိုင်တဲ့ရွှေပြောင်းလှုပ်သားမိသားစုဝင်ကလေးငယ်တွေစစ်ဆောင်မိသားစုဝင်ကလေးတွေဖြစ်ပါတယ်သူကဥပဒေရှုထောင့်ကနေအကြောင်းပြပြီးအဲ့ဒီလိုတရားမဝင်ကြောင်းတွေကိုပိတ်ပစ်မယ်ဆိုရင်လေထိုင်းရဲ့အမျိုးသားပညာရေးစနစ်အောက်မှာအဲ့ဒီကလေးတွေကိုအဆင့်မြင့်ပညာရေးအခွင့်အလမ်းတွေလက်လန်းမီနိုင်မဲ့တရားစင်တာတွေစီစဉ်ပေးတင်တယ်လို့လည်းတိုက်တွန်းခဲ့ပါတယ်အပိတ်ခံရတဲ့မြစ်တာရိတ်ကျောင်းမှာကျောင်းသားတွေစုပြီးမြန်မာနဲ့ထိုင်းနိုင်ငံတို့တချင်းတွေစုနေကြတဲ့ဗီဒီယိုဖိုင်ထွက်ပေါ်လာပြီးနောက်ပိုင်းအာယုံဆိုင်စရာတွေဖြစ်ခဲ့ကစတင်မလာ၄ရက်နေ့ကပိတ်သိမ်းခံခဲ့ရတာဖြစ်ပါတယ်ဖြစ်စဉ်နောက်ပိုင်းမှာတော့ဒေသအတွင်းမှာရှိတဲ့နောက်ထပ်သင်ကြားရေးစင်တာ၅ခုကိုလည်းထိုင်းအာဏာပိုင်တွေကပိတ်သိမ်းခဲ့ကြောင်းသိရပါတယ်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါ American နဲ့ပြည်တင်ထိတ်တန်းတန်တမန်တွေယူကရိန်းကိုပုတ်ထူးနေမှာရောက်ရှိလာခဲ့ပြီးတော့ရုရှားကိုအနောက်နိုင်ငံတွေရဲ့လက်နက်တွေနဲ့တိုက်ခိုက်ခွင့်ပြုဖို့အတွက်စီးမျဉ်းတွေဖြည့်လျှော့ပေးရေးကိစ္စကိုဆွေးနွေးကြမှာဖြစ်သလိုအီရန်ဒုံးကျည်တွေရုရှားကဝယ်ယူမှုအပေါ်စိုးရိမ်မှုတွေမြင့်တက်လာနေပါတယ်။ရုရှားပါပါအတူရောက်လာတဲ့ခရီးစဉ်အနေနဲ့ American နိုင်ငံသားရေးဝန်ကြီး Anthony Blinken ကပြည်တင်နိုင်ငံသားရေးဝန်ကြီး David Lammy နဲ့အတူပိုလန်ကနေယူကရိန်းကို၉နာရီကြာယထားစီးပြီးရောက်လာခဲ့ပါတယ်။အနာရရှိတာနှစ်လပဲရှိသေးတဲ့ပြည်ထိုင်အစိုးရကယူကရိန်းကိုကူညီပေးမယ်လို့ကတိပြုထားပါတယ်။ယူကရိန်းသမ္မတဇယ်လန်စကီကအနောက်နိုင်ငံတွေကိုကန့်သက်ချက်နည်းနည်းနဲ့အင်အားပြန်လက်နက်တွေကိုပို့မပေးဖို့အရှိန်မြင့်တောင်းဆိုလာချိန်မှာအခုလိုယူကရိန်းကိုရောက်ရှိလာတာဖြစ်ပါတယ်။ရုရှားပြတ်မှတ်တွေကိုတိုက်ခိုက်မှုအတွက်ယူကရိန်းကိုတာဝေးပြက်လက်နက်တွေအသုံးပြုခွင့်ပေးမလားလို့ဝါရှင်တန်မှာမေးမြန်းတဲ့အခါ American သမ္မတဂျိုးဘိုင်တန်ကကျွန်တော်တို့အဲ့ဒီကိစ္စကိုအခုဆွေးနွေးနေပါတယ်လို့ပြောခဲ့ပါတယ်။American ကကတ်တန်ချက်တွေဖြည့်လျှော့ပါကထိုက်တင်တယ်လို့လက်တော့ပြန်မယ်လို့ရုရှားကပြောကြားထားပါတယ်။ American သမ္မတဂျိုးဘိုင်တန်ကယူကရိန်းကိုထောက်ခံအားပေးပေမဲ့ကမ္ဘာထိုက်တန်နျူကလ িয়ার အင်အားကြီးနှစ်နိုင်ငံဖြစ်တဲ့ American နဲ့ရုရှားတို့ကြားဓာတ်ရိုက်ပြိပခါမဖြစ်အောင်ရှောင်ရှားလိုတယ်လို့အရင်ကပြောကြားထားပါတယ်။ကျူးကျော်ပြီးနောက်ပိုင်းယူကရိန်းကိုပြင်ဆင်မမြောက်ခရီးစဉ်အဖြစ်ရောက်ရှိလာတဲ့ Blinken ကယူကရိန်းတပ်ဖွဲ့တွေကအထူးလက်နက်တွေကိုကောင်းကောင်းကင်တွယ်နိုင်လားဆိုတာကိုလေ့လာဖို့လည်းအရေးကြီးတယ်လို့ပြောကြားခဲ့ပါတယ်။
ရုရှားပိုင်နယ်ကိုယူကရိန်းကိုတိုက်ခိုက်ခွင့်ပြုလိုက်တာဟာရုရှားထိုးစစ်ဆင်ရတဲ့အကြောင်းရင်းတစ်ခုဖြစ်ပြီးအနောက်တိုင်းကယူကရိန်းကိုထောက်ပံ့ပေးနေတာနဲ့ပတ်သက်ပြီးအပြေပါပဲလို့ဒီကိစ္စနဲ့ပတ်သက်ပြီးရုရှားရဲ့ပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ဖ်ကပြောကြားခဲ့ပါတယ်။ရှေ့တန်းမှာရုရှားကအီရန်လို့တာတိုးပစ်ဒုံးကျည်တွေနဲ့ယူကရိန်းကိုမကြမီစတင်ပစ်ခတ်နိုင်တယ်လို့အမေရိကန်ကယူဆနေပါတယ်။အမေရိကန်ကအခုနှစ်အစောပိုင်းမှာရုရှားတပ်ဖွဲ့တွေကိုတိုက်ခိုက်ဖို့အနောက်နိုင်ငံတွေရဲ့လက်နက်ကိုအသုံးပြုဖို့ယူကရိန်းကိုခွင့်ပြုခဲ့ပါတယ်ရှင်။အမေရိကန်သမ္မတလောင်းနေဖြစ်ကြတဲ့ကမလာဟဲရစ်နဲ့ဒေါ်နယ်ထရန့်တို့ဟာဗတ်ပြောင်းမဲဆန္ဒရှင်တွေကိုဆွဲဆောင်ဖို့နဲ့အနိုင်ရှုံးဆုံးဖြတ်ရခတ်စေတဲ့သမ္မတရွေးကောက်ပွဲကိုကွက်ကွက်ပြပြဖြစ်သွားအောင်ကြိုးပမ်းနေကြရင်နိုဝင်ဘာလရွေးကောက်ပွဲအတွက်နောက်ဆုံးပြိုင်ဆိုင်မှုအနေနဲ့အရေးပါတဲ့စကစစ်ထိုးပွဲအရှိန်အဟုန်ကိုအသုံးချဖို့ဗုဒ္ဓဟူးနေ့ကအီးမန်ထားခဲ့ကြတာပါ။အဓိကကြတဲ့ပြည်နယ်အတော်များများမှာပထမဆုံးအကြိမ်လျှို့ဝှက်မဲပေးမှုတွေနဲ့အတူလူကိုယ်တိုင်ကြိုတင်မဲပေးလို့မတိုင်ခင်ရပ်ပိုင်းအလို့မှာနိုင်ငံတော်ဝန်နဲ့ပြည်နယ်တွေမှာပြုလုပ်ခဲ့တဲ့လူထုစစ်တမ်းနှစ်ခုလုံးအရဒီမိုကရက်တစ်ဒုသမရဖြစ်တဲ့ကမလာဟာရစ်နဲ့ရီပဘလီကန်ပြိုင်ဘက်ဒိုနယ်ထရန့်တို့ဟာသူမသားကိုမသားအခြေအနေဖြစ်နေတာပါ။သမ္မတလောင်းနှစ်ဦးစလုံးဟာပထမဆုံးအကြိမ်လူချင်းတွဲဆုံကြပြီးတဲ့နောက်ရွေးကောက်ပွဲစကစစ်ထိုးပွဲမှာသူတို့ကိုသူတို့အနိုင်ရရှိတယ်လို့အတိအတိပြောဆိုခဲ့ကြပါတယ်။ဒါပေမဲ့ရပ်ပေါင်းများစွာကြာတဲ့အထိသူတို့ပေါ်မှာထောက်ခံမှုနဲ့ပတ်သက်ပြီးပြောင်းလဲမှုတစုံတရာရှိမဲ့ပုံမပေါ်ပါဘူး။ Trump ကဗုဒ္ဓဟူးနေ့ကမနေ့အစောပိုင်းက Fox News နဲ့အင်တာဗျူးမှာစကစစ်ထိုးပွဲကသူ့အပေါ်မတရားဘူးလို့တက်တဲ့အထောက်ထားမပြဘဲစွပ်စွဲပြောဆိုခဲ့ပါတယ်။ကျွန်တော်ထင်ထားသလိုပဲစကစစ်ထိုးပွဲကတမတမတ်မရှိခဲ့ပါဘူးကျွန်တော်ပြောသမျှကိုတော့အမှားလိုက်ထောက်နေပြီးဟာရစ်ကိုကြတော့မပြောဘူးဆိုပြီးထရန့်ကစော်ဒက်ကတက်ခဲ့ပါတယ်တမရလောင်းနှစ်ဦးစလုံးဟာထိတ်တိုက်တွေးဆမှုကနေအပြူသဘောဆောင်တဲ့ရလက်တွေရလိမ့်မယ်လို့အကဲခတ်တွေကဆိုပါတယ်ဟာရစ်ဟာရွေးကောက်ပွဲကိုအဆုံးဖြတ်ပေးမယ်လို့မျှော်လင့်ရတဲ့ပြည်နယ်အနည်းငယ်တွေကတခုဖြစ်တဲ့မြောက်ကရိုလိုင်းနာကိုစစ်သားရင်းနှီးမှသွားဖို့ရှိနေပါတယ်ထရန့်ကလည်းကြတာပရိနေမှာအရီဇိုနာပြည်နယ်တူဇွန်မြို့စီသွားပြီးတော့အကြမ်းဆိုင်နေတဲ့စီးပွားရေးနဲ့အင်အားတမိုးတွေမြင့်တက်လာတဲ့ကိစ္စတွေကိုအလေးပေးပြီးမဲဆွယ်မှာပဲဖြစ်ပါတယ်။ဟာရစ်ရဲ့တွက်ဖက်ဒုသမရလောင်းတင်မက်ဝေါ့စ်ကလည်းမဲဆွယ်ဖို့အတွက်ကြတာပရိနေကနေစနေနေ့အထိမစ်ချီဂန်နဲ့ဝက်စ်ကွန်စတန်ပြည်နယ်တို့စီသွားမှာဖြစ်တယ်လို့ Republican ဒုသမ္မတလောင်း JD Vance ကလည်းအငဲပွားဖွေသူ့ရဲ့မိကုံရဲ့အကျိုးဆက်တွေကိုပြန်ဖြည့်ရှင်းဖို့ပြင်ဆင်နေပါတယ်JD Vance ကဟေဒီရွှေ့ပြောင်းဝင်လာသူတွေဟာအိုဟိုင်းယိုပြည်နယ်မှာအိမ်မွေးတိရစ္ဆာန်တွေကိုဖမ်းပြီးစားတောက်ပစ်ကြတယ်လို့တနင်္လာနေ့ကမဟုတ်မမှန်ချက်ကပြောဆိုခဲ့တာပါဒေသအာဏာပိုင်တွေကအတိမပြုထားတဲ့အခြေအမြစ်မရှိတဲ့အဲ့ဒီဆွဆွဲချက်ကိုထရန့်ကလည်းစကစစ်ထိုးဝက်မှာထက်လဲလဲပြောဆိုခဲ့ပါတယ်နောက်ဆုံးရနိုင်ငံတကာသတင်းကိုပြောပြပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်စစ်ကောင်စီပြည်ထရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာဘီရဲ့တရုတ်ခီးစင်မှာတရုတ်ပြည်သူလုံခြုံရေးဆိုင်ရာဝန်ကြီးဌာနကမြန်မာစစ်ကောင်စီရဲ့တပ်ဖွဲ့ကိုတရုတ်ကရွာ၅သန်းတန်ဖိုးရှိတဲ့ရဲလုံငန်းအသုံးဆောင်ပစ္စည်းတွေကိုထောက်ပံ့ပေးရလိုက်ပါတယ်အဲ့ဒီသဘောတူညီချက်အကြောင်းစစ်ကောင်စီကလည်းသတင်းထုတ်ပြန်ပြီးမြန်မာတရုတ်နှစ်နိုင်ငံအကြားရဲတပ်ဖွဲ့ပူးပေါင်းဆောင်ရွက်မှုဗဟိုဌာနထူထောင်မှုဆိုင်ရာနားလည်မှုစာချုပ်လွှာနဲ့တရုတ်ရွှေငွေ၅သန်းတန်ဖိုးရှိတဲ့ရဲလုံငန်းဆိုင်ရာသုံးဆောင်ပစ္စည်းများအကူအညီပေးရေးစာလွှာတို့ကိုလက်မှတ်ရေးထိုးလဲလှယ်ခဲ့တယ်လို့သိရပါတယ်။တရုတ်ပြည်သူ့လုံခြုံရေးဆိုင်ရာဝန်ကြီးဌာနဝန်ကြီးမစ္စတာဝမ်ရှောက်ဟုန်နဲ့စစ်ကောင်စီပြည်ထရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာဘီတို့နှစ်နိုင်ငံလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ပူးပေါင်းဆောင်ရွက်မယ့်ကိစ္စရပ်တွေကိုလည်းဆွေးနွေးခဲ့တယ်လို့စစ်ကောင်စီကဖော်ပြပါတယ်။ဒုတိယဗိုလ်ချုပ်ကြီးရာဘီဟာတရုတ်ဆိုးရရဲ့ဖိတ်ကြားချက်အရပြီးခဲ့တဲ့စက်တင်ဘာလ10ရက်ကနေ10ရက်အထိ2024ခုနှစ်ကမ္ဘာလုံးဆိုင်ရာပြည်သူ့လုံခြုံရေးပူးပေါင်းဆောင်ရွက်မှုဖိုရမ်ကိုတက်ရောက်ဖို့အတွက်သွားခဲ့တဲ့ခရီးစဉ်အတွင်းအခုလိုပြည့်ရခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီဖိုရမ်မှာကာလရှည်ကြာအကြမ်းဖက်မှုတွေနဲ့ပြည်ပခန့်တွေကိုဖြစ်ပေါ်စေတဲ့ရာဇဝတ်ကိုင်းတွေကိုနိုင်ငံပေါင်းစုံပူးပေါင်းတိုက်ဖျက်ရေးနဲ့တရားဥပဒေစိုးမိုးရေးတို့အတွက်လက်တွေ့ဆန်းတဲ့ပူးပေါင်းမှုတွေလုပ်ဖို့အကြောင်းတွေကိုအထူးကဆွေးနွေးခဲ့တယ်လို့လည်းစစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။အလားတူတရုတ်ပြည်သူလုံခြုံရေးဆိုင်ရာဝန်ကြီးမစ္စတာဝမ်ရှောက်ဟုန်ရဲ့ဖိတ်ကြားချက်အရဒုဗိုလ်ချုပ်ကြီးရာဘီဟာပြီးခဲ့တဲ့ဧပြီလကလည်း6ရက်တာတရုတ်နိုင်ငံကိုအလုသဘောနဲ့သွားရောက်ခဲ့ရပြီးရဲတပ်ဖွဲ့အတွက်ရွှေငွေ၅သန်းတန်ဖိုးရှိတဲ့အကူအညီတွေကိုတရုတ်ဆိုးရကပေးအပ်ခဲ့တယ်လို့သိရပါဗျ။တစ်ချိန်တည်းမှာပဲ
မြန်မာနိုင်ငံဆိုင်ရာတရုတ်သံမတ်ကြီးမစ်မာကြာကစစ်ကောင်စီရဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးမြာထွန်းဦးနဲ့စတေမလာ၁၀ရက်ကနေပြည်တော်မှာတွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံမှုမှာတော့တရုတ်မြန်မာနှစ်နိုင်ငံပူးပေါင်းဆောင်ရွက်နေတဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးစီမံကိန်းတွေအကောင့်ထည့်ဖော်မှုကိစ္စတွေပါအဝင်ဆက်သွယ်ရေးနဲ့သတင်းချက်လက်ကဏ္ဍမှာရင်းနှီးမြှုပ်နှံဖို့နဲ့ဤပညာမျှဝေရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံဆိုင်ရာတရုတ်သံအမတ်ကြီးမစ်မာကြာဟာစစ်ကောင်စီကျမ်းမာရေးဝန်ကြီးဒေါက်တာတက်ခိုင်ဝင်းနဲ့တွေ့ဆုံတဲ့အကြောင်းကိုပဲစတင်မလာ၁၀ရက်ရက်စွဲနဲ့တရုတ်တန်ယုံကသတင်းထုတ်ပြန်ထားပါတယ်။တရုတ်မြန်မာကျမ်းမာရေးနဲ့ကုသရေးကဏ္ဍတွေမှာပူးပေါင်းဆောင်ရွက်သွားမယ်လို့လည်းမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကပြောကြားထားပါတယ်။သတင်းနေပြီးမှာတော့ဒီနေ့ရဲ့အပတ်စဉ်အစီအစဉ်အနေနဲ့ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်ကိုနားဆင်ရပါပါ။ဒီတစ်ပတ်မှာတော့မိမကိုပိုးမွေအောင်ဘလို့ကြိုတင်ကာဝယ်နေထိုင်မလဲဆိုတာနဲ့ပတ်သက်ပြီးဒေါက်တာဖြိုးတီဟာကဆောင်ရံရှောင်ရံတွေနဲ့အတူအကြံပြုချက်တွေကိုဆွေးနွေးတင်ဆက်ထားပါတယ်။နားဆင်ပါခင်ဗျာ ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတုဒ္ဒလူမှုဘဝအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့မိမကိုပိုးဝင်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးတင်ဆက်ပေးသွားမှာပါ။ဒီအစီအစဉ်မှာဆွေးနွေးတင်ဆက်ဖို့အတွက်မှုတို့ရဲ့ပင်နိုင်ဆောင်ရဖြစ်တဲ့ဒေါက်တာဖြိုးတီဟာကိုလည်းဖိတ်ခေါ်ထားပါရစေ။ဆရာကြီးမင်္ဂလာပါရှင်။ဟုတ်ကဲ့ညီမလေးမင်္ဂလာပါခင်ဗျ။ဟုတ်ပထမဆုံးအနေနဲ့ဒီမိမကိုပိုးဝင်နေဆိုတာကဘယ်လိုအမျိုးအစားလဲအာနောက်ပြီးတော့ဒီယောဂအမျိုးအစားကရောဒါမကြာခဏဖြစ်လေးရှိတဲ့ယောဂအမျိုးအစားမျိုးလားမသိဘူးဆရာဟုတ်ဟုတ်ကဲ့ဒီမိမကိုပိုးဝင်နေပေါ့နော်မွေးလမ်းကြောင်းပိုးဝင်နေပေါ့ဒီဟာကဒီအမျိုးသမီးတွေမှာတွေ့ရတဲ့ဒါပြဿနာတစ်ခုလို့ပြောပါနော်ဆိုတော့အဲ့တော့မိမကိုမွေးလမ်းကြောင်းဆိုတာကတော့ဒီအမျိုးသမီးတွေလိင်ဆက်ဆံကြတဲ့အခါမှာဆိုတဲ့ဒါအတုံးပြူနေပေါ့နော်ပြီးသွားတဲ့အခါကျတော့ကလေးမွေးတဲ့အခါမှာဆိုလည်းဒီမွေးလမ်းကြောင်းပေါ့အတုံးပြူနေပေါ့နော်ဆိုတော့အဲ့ဒီမှာပိုးဝင်တဲ့ပြဿနာမျိုးခေါ်တာပေါ့နော်ဆိုတဲ့အခါကျတော့ဒါအမျိုးသမီးတွေမှာတွေ့ရများတယ်မျိုးဆက်ပေါ်ချက်မှိုင်းတစ်ခုဖြစ်တယ်သူအဲ့လိုမျိုးဖြစ်ပြီးဆိုလို့ရှိရင်သူကဒီရောင်ရမ်းနေပေါ့နော်ဒီမိမကိုရောင်ရမ်းတာမျိုးပြီးတော့ရှားတာပေါ့နော်ရှားတယ်အနေရထိုင်ရခက်တယ်နောက်ပြီးတဲ့အခါကျတော့ဒီပုံမမှန်တဲ့အရည်တွေဆင်းနော်ဒီပြဖေးအဲ့အရေးတွေကလည်းအနက်နန်နေ။နောက်လိင်ဆက်ဆန်တဲ့အခါမှာဆိုရင်လည်းသူကအဆင်မပြေဘူးပေါ့နော်။ပြီးတော့စီးသွားလို့ရှိရင်နားတယ်။ဒီလိုလက္ခဏာတွေအဲတွေ့ရတတ်တဲ့ပြဿနာပေါ့နော်။ကျွန်တော်တို့ဒီခြေလက်ဒေသတွေကိုသွားတယ်နော်။ဒီအမျိုးသမီးတွေနဲ့ဒီကျန်းမာရေးဆောင်ရှောက်မှုပေးကြပြီဆိုလို့ရှိရင်ဒီပြဿနာကဒါမကြာခဏကိုတွေ့ရတတ်တဲ့ဟိုကိစ္စလို့ပြောလို့ရတယ်ပေါ့နော်။အဲ့လိုပြောလို့ခြေလက်ဒေသတွေပဲဖြစ်တာလားဆိုတော့မဟုတ်ပါဘူး။ကျွန်တော်တို့မျိုးပြကအမျိုးသမီးတွေမှာလည်းတွေ့ရတတ်တဲ့ဒါမျိုးဆက်ပေါ်ကျန်းမာရေးပြဿနာတစ်ခုလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဒီမိမကူပိုးဝင်နေဆိုတာဘာကြောင့်ပေါ့နော်ခဏခဏဖြစ်ရတာလည်းမသိဘူးဆရာကုသလို့ရောရနိုင်လားမသိဟုတ်ဟုတ်ကဲ့သူကပေါ့နော်ညီမကြီးဒီဟိုပေါ့ငွေလမ်းကြောင်းပိုးဝင်နေဆိုရင်ဟာပိုးဝင်နေပေါ့လွယ်လွယ်ပြောရင်ပေါ့နော်ဒါပေမဲ့အသေးစိတ်သူကပြောမယ်ဆိုလို့ရှိရင်သူကဘက်တီးရီးယားပိုးဝင်တာဖြစ်နိုင်တယ် virus ဝင်တာဖြစ်နိုင်တယ်နောက်တစ်ခုကကျတော့မှုဆွဲတယ်လို့ပြောကြတာပေါ့နော်မှုဟိုဆွဲပြီးတော့မှုတွေမှုယောဂါဖြစ်တယ်ပေါ့နော်ဆိုတော့ဒီအကြောင်းအရာတွေကြောင့်ဒါပိုးဝင်နေဆိုတဲ့အောက်မှာဒီလိုမျိုးတွေကခွဲသေးတာပေါ့နော်ခွဲသေးတဲ့ခါကျတော့ဒီလိုတွေကြောင့်ဖြစ်တယ်ဖြစ်တော့ဘာတွေဒါကတော့ပိုးဝင်ဘလို့ပိုးအမျိုးအစားတွေဝင်တတ်တယ်ဆိုတော့ပြောပြရတာပေါ့နော်ဆိုတော့ဘာတွေကြောင့်ဖြစ်တယ်လဲဆိုပြီးတော့မှစဉ်းစားမယ်ဆိုလို့ရှိရင်သူကအမျိုးသမီးတွေရဲ့ဒီမွေးလမ်းကြောင်းမှာပေါ့နော်မွေးမကူမှာငကိုကလေးကသူကဘက်တီးရီးယားပိုးတွေရှိတယ်ပေါ့နော်ပိုးမွှားတွေရှိတယ်ပေါ့တွေ့အောင်ပြောရရင်ပေါ့နော်အဲ့ပိုးမွှားတွေကပုံမှန်ထက်ပေါက်ခွာလာတဲ့အခါမှာဆိုလေသူကပုံမှန်ဟို imbalance ဖြစ်သွားမမျှမတဖြစ်သွားတယ်ပေါ့နော်ဒီပိုးမွှားတွေရှိနေရမယ်အဲ့ပြောဥပမာလွယ်အောင်ပြောရရင်ကျွန်တော်တို့ဒီဥထဲမှာဆိုလေဒီလိုပိုးမွားနေရှိတယ်ခန္ဓာကိုယ်အကျိုးပြုရပိုးမွားနေပေါ့နော်အဲ့လိုပဲမွေးလမ်းကြောင်းထဲမှာလည်းဒီလိုပိုးမွားနေရှိတယ်ဒါပေမဲ့အဲ့ပိုးမွားတွေရဲ့အဲဟိုအခြေအနေကမမျှမတဖြစ်လာပြီဆိုရယ် imbalance ဖြစ်လာပြီဆိုရယ်ခါကြလို့ရှိရင်အဲဒီလိုမျိုးအဖြူဆင်းလာဖြစ်တယ်ဒါကြတော့သူကယောဂဝင်လာရေလို့မဟုတ်ခင်နေပေါ့နော်အဲခန္ဓာကိုယ်မှာမမျှမတဖြစ်သွားတဲ့သဘောတရားလေးဒါတွေဒီလိုအနေထားတွေမှာမွေးလမ်းကြောင်းပိုးဝင်နေဆိုတာပဲဖြစ်တယ်အဲ့တော့ဘလို့အခြေအနေမျိုးတွေမှာအဲ့လိုပုံမှန်ထက်ပို့ပြီးတော့ပိုးမွှားတွေပေါက်ခွာတာမျိုးเนาะကြုံရတယ်လေဆိုဥပမာပိုးသက်ဆေးတစ်ခုတောက်ရတယ်ပေါ့နော်ယောဂတစ်ခုဖြစ်လို့ပိုးသက်ဆေးတောက်ရတယ်ဘာမှမဟုတ်လဲဒီမျိုးသမီးကစီးချိုရှိနေတာเนาะဒါမှမဟုတ်လဲဒီကိုခံအားကိုကိုယ့် immune ကိုချပြရတဲ့ဆေးဝါးတွေပေါ့နော်ဥပမာဟိုတချို့ယောဂတွေရှိတယ်ကိုယ့်ရဲ့ဒီကိုခံအားစနစ်ကကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ cells တွေပြန်ပိုက်နေတဲ့ယောဂဆိုတော့အဲ့ခါမှာဒီကိုယ့်ရဲ့ကိုယ်ခံစနစ်ချရရှော့ချရရှော့ချမှာဒီဘက်ကလက္ခဏာတက်တာတော့ပေါ့အဲ့တော့အဲ့လိုရှော့ချဖို့အတွက်စေးဝါးတွေတောက်လိုက်ရင်လည်းကိုယ်ခံအားကျသွားပြီးတော့မှခုနပြောတဲ့ပိုးမွားတွေကပုံမှန်ထက်ပိုပေါက်ပွားလာတယ်လို့လည်းရှိတယ်ပေါ့နော်ဆိုတဲ့အတွက်ဒါတွေကတော့ဒါစေးဝါးကြောင့်ယောဂအခြေအနေကြောင့်ဒါ
ာဖြစ်သွားတဲ့ဟာမျိုးเนาะနောက်တစ်ခုကကျတော့ဒီကိုဝင်ဆောင်ချိန်ဒီမှာနောက်ပြီးတော့သွေးဆုံတဲ့အချိန်ဒီသွေးဆုံခံနေအချိန်ဒီကိုဝင်ဆောင်တဲ့အချိန်မှာဆိုရင်မျိုးသမီးတွေမှာဟော်မုန်းမမြမကဖြစ်သွားတယ်ပေါ့နော်ဟိုခန္ဓာကိုယ်ထဲမှာရှိတဲ့ဟော်မုန်းတွေကခုနက imbalance ဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာဆိုတော့ဒီလိုပဲဒီမွေးလမ်းကြောင်းပိုးဝင်နေဆိုတာမျိုးဖြစ်တတ်တယ်ပေါ့နော်နောက်တစ်ခုကကျတော့ chemicals တွေသုံးတာအမှတ်အစီသုံးနေဆိုတာကတော့ဥပမာအဖြစ်ထားပါတော့ဒီအမျိုးသမီးဟိုဒီမိမကိုတန်ရှင်းဖို့အတွက် chemical ဒီပါတဲ့ဟိုဆေးဝါးဆေးရည်သုံးတာတော့เนาะအတွင်းပိုင်းနေအထီဟိုအရင်အတင်းဟိုတန်ရှင်းခြင်းနဲ့စိတ်နဲ့ဟိုဆေးကြောပစ်လိုက်တာတော့เนาะဒီလိုဟာမျိုးတွေသုံးလုပ်လိုက်တဲ့အခါမှာဆိုရင်လည်းဒီလိုမျိုးပိုးဝင်သွားတာမျိုးဖြစ်တတ်တယ်ပေါ့เนาะနောက်တစ်ခုကကျတော့လင်ယာတဆင်ကူးဆက်တဲ့ယောဂါပေါ့เนาะလင်ယာတဆင်ကူးဆက်တဲ့ယောဂါပိုးတွေဝင်ရင်လည်းဝင်ခြင်းကဝင်လင်ယာတဆင်ကူးဆက်တဲ့ကူးဆက်သွားတဲ့ဒီယောဂါပိုးတွေနဲ့ဆက်လည်းဒီလိုမျိုးမွေးလမ်းကြောင်းကပုံဝင်သွားတတ်တယ်မိမကိုပုံဝင်သွားတတ်တယ်ပေါ့နော်ဆိုတော့သူအကြောင်းရင်းတွေကတော့သူအမျိုးမျိုးရှိကြတယ်မျိုးမျိုးရှိကြတော့ခုနကဟိုကိုယ့်ရဲ့ယောဂအခြေအနေကိုစတောက်လိုက်တဲ့ဆေးဝါးတစ်ခုခုကြောင့်ဖြစ်သွားတာမျိုးလည်းရှိတယ်ခုနကကိုယ်ပင်ဆောင်ချေသွေးဆုံချိန်မှာဖြစ်တာမျိုးလည်းရှိတယ်ဒါတွေကတော့ခွေထူးအလုပ်ဆရာမလုပ်ဘူးပေါ့နော်ခုနကလို့ဟိုကံဟိုဒီခုနကလို့အလုံးကျော်တန်စင်ဆေးရည်တွေတုံးတက်လိုက်တာတော့ဒီလိုဟာမျိုးတွေမှာဆိုလို့ရှိရင်တော့ဒါကိုယ်အနေနဲ့သတိထားလို့ရတယ်ခုနကပြောတဲ့လင်ယာတဆင်ကူးဆက်တဲ့ယောဂပိုးတွေဝင်လို့ဖြစ်တာဆိုရင်တော့လေဒါကာကွယ်လို့ရနိုင်တယ်ပေါ့နော်ဆိုတော့အဲ့တော့အကြောင်းရင်းတွေတော့သူကမျိုးစုံရှိတယ်အဲအပြူစင်းနေပေါ့နော်ခုနပြောတဲ့မွေးလမ်းကြောင်းပိုးဝင်နေဆိုတာလေးတစ်ခုလေးနေတော့အဲဘာကြောင့်ဖြစ်တာပါပေါ့နော်ဆိုတာမျိုးတိတိကျကျပြောဖို့ရခက်တယ်ပေါ့ဆိုတော့ကဟော်မုန်းဟိုမမမတာဖြစ်လို့မွေးလမ်းကြောင်းပိုးဝင်တာเนาะအဲ့တော့ခန္ဓာကိုယ်ထဲမှာတကွာရှိနေတဲ့ပိုးတွေပိုးမွားတွေမမမတာဖြစ်လို့အဲ့ဒီလိုမျိုးအဖြူစင်းတာဆိုတာမျိုးယတိပြတ်တော့ပြောဖို့ရခက်တယ်သူကသူ့ဖြစ်စေတဲ့အကြောင်းရင်းတွေကတော့အများကြီးရှိတယ်ပေါ့နော်ကိုယ်နဲ့ဓာတ်ရဲသဆိုင်တဲ့ဟာတွေလည်းရှိတယ်အဲကိုယ်အနေနဲ့ဟိုကလည်းစိတ်တစ်ခုခုတောက်နေရလို့ဖြစ်သွားတာမျိုးတွေလည်းရှိတတ်တယ်ပေါ့နော်ဆိုတော့အကြောင်းရင်းတွေကတော့ဒါမျိုးစုံဖြစ်တယ်ဒါကြောင့်မို့လို့လည်းဒီမိမကိုမွေးလမ်းကြောင်းပိုးဝင်တဲ့ပြဿနာကအတွေ့အရများတယ်လို့ပြောနိုင်တာပေါ့နော်ဟုတ်ဟုတ်ကဲ့ဆရာဒီမိမကိုပိုးဝင်တာနဲ့စီးပိုးဝင်တဲ့ဟာကပေါ့နော်ဒါအမျိုးအစားအတူတူပဲလားမသိဘူးရှင်ဟုတ်ဟုတ်ညီမကြီးဒီနောက်ခုကနည်းနည်းလေးတော့ကွဲတာပေါ့နော်ကွဲသွားရဆိုတော့ဒီစီလန်းကြောင်းပိုးဝင်တယ်ဆိုတော့စီလန်းကြောင်းလေးကိုဝင်မျိုးသမီးရဲ့အာဒီမွေးလမ်းကြောင်းနဲ့စီလန်းကြောင်းလေးရတော့ကက်ရသဘောရှိတာပေါ့နော်ကက်ရသဘောရှိတဲ့အတွက်သူကတူတယ်လို့ဖြစ်နေရတယ်နော်တကယ်တမ်းကတော့ဒီကစီလန်းကြောင်းပိုးဝင်တယ်ဆိုတော့စီလန်းကြောင်းတွေဘက်တီးရီးယားဝင်ပဒူရီယဝင်သွားတဲ့အခါမှာဒီစီးပိုးဝင်နေဆိုပြီးတော့ပြောကြတယ်ပေါ့ပြောကြတဲ့အခါကျတော့မျိုးသမီးတွေကတော့အမျိုးသားတွေတစားရင်စီးလန်းကြောင်းပိုးဝင်တာပို့ပြီးတော့မှအတွေ့အရာများတယ်လို့ပြောတယ်ပေါ့နော်ဘာလို့လဲဆိုတဲ့အခါကျတော့မျိုးသမီးတွေရဲ့စီးလန်းကြောင်းကအမျိုးသားတွေစီးလန်းကြောင်းတစားရင်တိုးတယ်ပေါ့နော်တိုးပြီးသွားတဲ့အခါကျတော့သူ့ရဲ့ခုနပြောတဲ့အခြေအနေထားအရာလဲဆိုတော့ဆိုးဝါရဲ့အဲမွေးမိမကူရဲ့ခုနလိမ့်ဆက်ဆန်တဲ့အခါမှာအသုံးပြုတဲ့နော်မိမကူရဲ့အဲဆိုးရဲ့ဒီဟာတွေနဲ့ကလည်းဟိုအမြင့်ကျေးဆုံးတဲ့ဆိုးဒါတွေနဲ့ကလည်းသူကနီးတဲ့အနေအထားမှာရှိတယ်ပေါ့နော်ရှိတဲ့အခါကျတော့အဲ့တော့ကိုကနေမှာပေါ့နော်ဒီအာဒီဟာတွေကြောက်အဆင့်ဟိုစီးပိုးဝင်သွားပိုးကရခိုင်တော့များတယ်ပေါ့ဒါကြောင့်အမျိုးသားတွေတက်ဆိုင်ပို့ပြီးတော့မတွေ့ရများတယ်လို့ပြောကြတယ်ပေါ့နော်အဲ့နောက်ပြီးတဲ့အခါကျတော့ဥပမာတန်ရှင်းရေးလုပ်တယ်ဆိုလို့ရှိရင်လည်းအဲအရှိရနေအနောက်ကိုတန်ရှင်းရေးလုပ်အောင်ပေါ့နော်ရေးနဲ့တန်ရှင်းနဲ့အဲ့လိုမျိုးနဲ့အနောက်ကနေအရှိကိုတန်ရှင်းရေးလုပ်လိုက်တယ်ဆိုရင်အနောက်ဆိုဝါကပိုးတွေကိုရှေ့ကိုပေါ်လိုက်လို့ဖြစ်သွားတာပေါ့နော်အဲ့ကနေအဆင့်ပိုးဝင်သွားတာမျိုးတွေရှိတတ်တယ်ပေါ့ဆိုတော့ဒါကကျတော့စီးလန်းကြောင်းပိုးဝင်တာပေါ့နော်စီလန်းကြောင်းပိုးဝင်ရင်ကျတော့သူကခုနပြောတဲ့ယောဂလက္ခဏာတွေဒီမိမကိုပိုးဝင်တာနဲ့ယောဂလက္ခဏာတွေလည်းနည်းနည်းလေးကွဲရပေါ့စီးနဲ့ပတ်သက်တဲ့ပတ်ပူသွားတယ်ပေါ့နော်။ဒီမှာစီးသွားရင်နာတယ်နော်။ဒါပြီးတော့စီးသွားရခက်တယ်။စီးခဏခဏသွားခြင်းစိတ်ဖြစ်တယ်ပေါ့နော်။အာဟိုအရှင်းပြီးဟိုပေါ့ပြီးတော့ပြီးသွားတယ်ပေါ့။စီးသွားပြီးလည်းသွားခြင်းစိတ်ဖြစ်နေတာပြီးပေါ့။နောက်စီးရအနံ့မကောင်းအယောင်မကောင်းနော်။သွေးပါနေတဲ့အတွက်အနံ့မကောင်းအယောင်မကောင်းဆက်ဖြစ်ဒီလိုလက္ခဏာကြီးပြတယ်။ပြတဲ့တခါကျတော့ဒီစီးပိုးဝင်တာနဲ့မိမကိုပိုးဝင်တာ ਨੇ အဲ့လိုခွဲချမှုကြီးရှိတယ်ဆိုတာလေးကိုတော့တတိပြုထားရပြီးတော့အစီအစဉ်လို့ဒီမှာဟုတ်ကဲ့ပါဆရာအာဒါမျိုးမဖြစ်အောင်အစကတည်းကဘယ်လိုမျိုးဒါကြုတ်တင်ကောက်ွယ်ပြီးတော့နေထိုင်တင်တယ်လေးဆရာဟုတ်ဟုတ်အဓိကကတော့ဒီခုနပြောသလိုပေါ့နော်ကိုယ့်ရဲ့ဒီဆေးတစ်ခုတောက်နေရလို့ဆိုတော့ဒါဆေးရဲ့ side effects အနေနဲ့ပြီးတော့စုစုနေနဲ့ဖြစ်တဲ့ကိစ္စမျိုးပေါ့နော်ဒါကတော့ကိုယ့်အနေနဲ့ဒါဘာမှလုပ်လို့မရဘူးပေါ့နော်အဲဆိုခုနကပိုသက်ဆေးတောက်ရတယ်ခုနကကိုယ့်ရဲ့ကိုယ်ခံအားကို short ချဖြစ်တဲ့ဆေးဝါးတွေကပောက်ပါတယ်ယောဂါကိုကုရတာဖြစ်တဲ့တွင်ဘယ်ဆေးဝါးမဆိုဘေးတော့ဆိုချိုးကရှိတယ်ဆိုတော့ဘေးတော့ဆိုချိုးအနေနဲ့ခံစားရတယ်ဆိုတော့မတတ်နိုင်ဘူးဆိုတော့အဲဖြစ်လာပြီဆိုရင်ကိုယ်ပြသနေဆရာဝန်နဲ့အသေးစိတ်တိုင်ပင်တာတော့ကိုကောင်းမယ်ပေါ့နော်အဲ့လိုမဟုတ်ဘူးဆိုတော့ကိုယ့်ရဲ့လူနေမှုပုံစံနဲ့ပတ်သက်တဲ့အားလေးကိုလုပ်လို့ရနေရှိတယ်နော်အဲ့တော့ဥပမာအဓိကအကျဆုံးကတော့ဒီမိမကိုမွေးလမ်းကြောင်းကိုအဲတန်တန်ရှင်းရှင်းနဲ့ချက်ချောက်တွေ့တွေ့ထားဖို့ကတော့အရေးကြီးဆုံးဖြစ်တယ်နော်ဒါခုနကလိုမျိုးဒီဓာတု chemical တွေအတန်ရှင်းစင်စောနေနော်နောက်အတွင်းထဲတွေကြည့်ပါဆေးကြောပစ်လိုက်တာမျိုးတွေကိုမလုပ်နဲ့ပေါ့နော်ပြီးသွားတဲ့အခါကျတော့ဒီပူပြင်းတဲ့ရာသီဥတုတွေမှာဆိုလို့ရှိရင်အရန်ကြက်ပြီးတော့မှပိတ်လောင်နေတဲ့ဝက်စားတွေကိုမဝင်နဲ့ပေါ့နော်
ธรรมดาลาได้เช่นนี้มาสรุปเช่นเลยธรรมดาที่ตั้งเช่นเยอะที่ดิฉันจะเล่าความมันเลยดูไปไหมเนาะสรุปมีอยู่ส่วนเองแต่สิ่งที่เด็กเนาะสรุปแต่ที่การตั้งเช่นเช่นเนี่ยเช่าตัวตัวท้าบุกไปไม่ผมไม่เล่นจังแต่เราเยี่ยงส่งเช่นเดียวกันแต่กูอยากดูนี่มันคงจะเนี่ยพัฒนาเนาะแล้วถ้าคือว่าเราคุณอาเปียร์เนี่ยที่เรียนรู้เส้นกู้เส้นเดียวกันในจังเนี่ยที่ผิวเส้นอะไรไม่มาปูเหมือนอะไรพิจารณ์เนาะพิจารณ์เนี่ยตัวไอ้ตัวการเราการเว็บเว็บอันนี้เราเล่นเส้นอะไรกันมาคนเราต้องดีกว่าอีจีเลยเนาะเราด้านนี้ปัจจัยเลยตามยูตามยูทูบมีเดียที่มันเอาไปมาเราดิคนเรานี่ HIV เนาะคุณอาจจะเรียนรู้เส้นกู้เส้นเดียวกันอะไรอย่างโอ้ยังแท้สาย awareness ปอนเนาะดูเรื่องที่ทำมัวที่ติชิมัวพูดไปเราไม่จัดอะไรนะเป็นแม่เลยโอ้จนเราดาลุงเงี้ยดีลุงนานเนี่ยสภาพย่อจีไรลูกเชียนโอ้ภาษาในจัดรูมเองวะเนาะสุดรักกูกำมาเลยกูกำเนี่ยเราทำยูบชีบาบูโดโอ้เช่นท่าจาระยาระวะเนาะสุดรักไอ้คำว่าคนเราตรงเนี่ยขับโบโบไปตัวท้าบีโรมาสสันในจาระชีไอ้คำนี้มาเส้นเรามีโอ้ยโยกอะไรเว้ยหลาดตาบ่เนาะสุดรักตัวเล่นสสันในคาร์เรมาคนเราต้องบีว่ากันเราก้าวสูงไปเนาะแต่ตาลีริกูดูมุยาเลยแล้วถ้าที่สักการะคุณอาเปียกรู้ไหมตัวด้วยยาเด็ดเองมีตัวมีมาดีพัฒนาด้วยยาเด็ดทำเช่นเดียวตัวผิวเส้นบีเราไม่มาโกงเว้ยมีโซลูชันที่ดีจะจับพาจับเช่นเดียวสว่าเปียกบุยาคัดเดียวตัวนั้นจังหวะเสียมันเสียตัววิโรเออพี่อาบัวอะไรยี่จีเนาะไอ้เนี่ยคุณอาแม่เล็กก็ยังที่โอ้ปอนอ่ะที่ไม่มาโกนเนี่ยพัตตาบีโร่ก็ยังมิวสกว่าจะมาอีเนี่ยพัตตาบีโร่มาเสียเวนเสียมันเนี่ยนะที่ที่เชจารีแม่เล็กเสียสิ่งเนี่ยสุดๆเนาะโบวีโร่มากางซงพิมพ์เนาะกางซงแปลว่าสระขั้นลิจามบดีอ่ะเนาะปูอาร์เวนเนี่ยแต่เมื่อคุณอาบีโร่ยกอะไรมาเรียกพี่ลายเนาะตีแต่พี่ขั้นลิจาเอซิมตัมเมติลูกคอร์ดิโอปูอาร์เวนเนี่ยแต่เมื่อมิวต์มีอันบดีอ่ะเนี่ยชิกาดังเนาะชิเนียร์แบบคุณอาบีโร่เซมิอาตีกันเนาะแล้วมันเลยดีการนักวิทยาก็เช็คกันปะเนาะดีตาความมีเงินเนี่ยพัฒนาได้ดีเสียมือเลยครับมันเลยลงในโซลูชันเนาะของตัวพิจารณาเนี่ยเราพยายามช่วยเนาะคุณอาซีว่าเนาะพิจารณาพิจารณาเนาะคุณพิจารณาเนี่ยเสียมันเป็นไปไหมก็ยังดูในมุมปงสันคุณอาบอกเลยก็ยังแต่ก็ยังเชื่อเยี่ยมเนาะดาลีดีอยู่ใส่เลนส์สั้นในการจัดลูชันคนเดิมก็เนี่ยตัววิธีการจับมันเลยเสียมันรอดซะคุณจะรู้ประโยคอะไรยกอะไรมาพิจารณาเช่นเนาะเสียมันเนี่ยตัววิธีพิจารณาคุณตามคุณเห็นเราของตัวพิมพ์มีลูกชิ้นโอเคว่าเสียอะคุณลุงมิวใส่ชิชินเนี่ยติดๆชัดๆพี่จ้าไปตัวอีกด้วยจิซูมีอะไรเดินมาเลยใช่โอเคที่ก้องจะเรียนไม่เป็นอะไรเลยมารู้เลยจิซูเดินมาเลยโอเคว่าอะคุณสโลชินเองไม่มากูปูเวจินเนี่ยปัตตาบีร์อ๋อพระเจ้าพี่ยาราเลยไม่มากูปูเวจินอ๋อพาเลสเรื่องเจ้าอย่างไรก็ดับตาพี่ที่หาในบีร์อ๋อติดๆชัดๆเช่นเนี่ยพี่จ้าไปตัวเราแบบเช่นไปจิซูอาบีเกจาร์เลยบริษัทมีอะไรก็จิซูทูเวจินชิบาร์เลยใช่ကျွန်တော်တို့မြစည်းမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေစက်တွေမေးမြန်းချက်တွေနဲ့ပတ်သက်ပြီးဒေါက်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ 108 FM Facebook Page က Messenger နဲ့မြစည်းမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်ဒေါက်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေခင်ဗျာမြစည်းမရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါချမ်းသာချမ်းသာပါစေလို့မြစည်းမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေမဲ့မြစည်းမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေခင်ဗျာ